စီရန္ဒာသိဉ္စံရဲ့အနိခအော်ကຸນကြီးကများစောက်တဲ့ကညလွယ်ပွဲကောင်းတဲ့သူဆောင်းမကိုဖပံမယ်ညလွယ်ပွဲကောင်းတဲ့သူကိုနှုတ်ဆန်ရာအပြုအမူတွင်နဲ့ပသက်တဲ့အကျင့်ဆရာကြီးကောင်းရှိသူမျိုးကိုကြုံတွေ့ဆက်ဆန်ရတဲ့အခါအင်မတန်စိတ်ချမ်းမြေ့ဖွယ်ကောင်းတယ် ตุโลหลุမျိ त त ုးห่าตวราลารานีราไทนามาไอโดรีရှိเพีซีตะคู่โกไกนาอยู่ราทราตรีมาแลดีดีตัตตะရှိเตุมาผิดกระสันหลุดตัดเดอะอัจฉิมีหุตุอมูยา ڑی กระมาผยาอี้ผายาอมูยาญမျိုးโกไม่ต่วยัดับดีดีเนญญ์จุหมุเดอะอัจฉิရှိเประวินจินกาลูรีโกต่งเปลี่ยนเดอะตุอมูยา ڑی กะแลอฉูระจาชินีตัดเดะ ตุอูกองซ้องบงแห่บงตุอจีตุอเปียวก็แลนี่หลูเวใช่เถตุมากระแจกจอมะทีแม่เมียนปิหมูดัดเดอจิမျိုးမရှိဘူးตุเปียวบงโซบงก็แลတီတီจီจီရှိတယ်ตุเปียวสူปิหมูဘงก็မုံမုံยီยီရှိတယ်စိတ်달ကြာเสียဇာကတွေသူระวาကိုအပြစ်တင်နေဇာကမျိုးတွေကို ပြတ်တက်တဲ့အချင်းသူ့မှာမရှိဘူးတဖက်သားရဲ့ချူရင်းတဲ့အာရ်ရဲ့ကူပဲဖဲ့ယူပြီးထပ်ဆင့်ပုံကြီးချဲ့ရင်းအထင်မြင်သေးတဲ့ဇကာမျိုးကိုပြတ်တက်တဲ့အချင်းမျိုးလည်းသူ့မှာမရှိဘူးသူနဲ့တွေးရင်သွေးလွှမ်းလန်းစရာဇကာလေးတွေကိုကြားရတတ်တယ်ဟာတက်စရာဇကာမျိုးတွေကိုကြားရတတ်တယ်လူချင်းတွေးလိုက်ရင်ញည်ညူစရာပြတ်တက်တဲ့အချင်းမျိုးသူ့မှာမရှိဘူး ဒီလိုအကျင့်စရိုက်မျိ स स ုးရှိသူမျိ स स ုးနဲ့ပေါင်းသဆက်ဆံရတာကိုလူအများကနှက်တဲ့မှာပဲဒီလိုအများရဲ့နှက်တဲ့သဘောကြမှုဒီကတည်းကသိအများရဲ့လေးစားယုံကြည်မှုကိုပါယျနိုင်တယ်ဒီလိုအကျင့်စရိုက်ရှိသူဟာလူမှုဆက်ဆံရေးကိပြစ်တဲ့အတွက်စည်းဝါးကြီးလူမှုကြီးတွေမှာအောင်မြင်မှုရဖို့အလားလာကောင်းရှိတာပဲအကျင့်စရိုက်တွေ လူမာဖွဲ့စည်းဖြစ်ပေါ်နေခြင်းဟာတဝင်းခြင်းကြောင့်လားပြီးစားကြောင့်လားသတ္တိဖြင့်လ ీల ကြီးကြတဲ့ပညာရှင်တွေလည်းရှိတယ်တချို့ကတော့အချင်းစီရိုင်းတဲ့ဇီဝကံမဖြစ်စဉ် physiological factors တွေနဲ့ဆက်စပ်မှုရှိတယ်လို့ဆိုကြတယ်လူခန္ဓာကိုယ်မှာ endocrine လို့ခေါ်တဲ့ပြုံမဲ့အကြိတ်ကလေးတွေရှိတယ် အဲ့ဒီဂလင်းလေးရဲ့လက်ဝဲရဲ့လက်ချောင်းရှေ့နှာမှရှိတဲ့ဂလင်းကိုไทรอยด์ဂလင်းလို့ခေါ်တယ်အဲ့ဒီไทรอยด์ဂလင်းဟာအကယ်၍ไท goes in homo မမှန်မှထုံမပီးဘူးဆိုရင်အဲ့ဒီလူဟာတတိလွတ်တဲ့အဖြစ်မျိုးနဲ့ကြုံရမယ်အဲအမူအရနဲ့အပြုတ်အမူတွေကထုံထုံထိုင်းထိုင်းဖြစ်နေတတ်တယ် အဲ့ဒီလူကိုကြည့်လိုက်ရင်ပြင်းရဲအကျင့်ကြီးရှိနေတယ်လို့ထင်ရတယ်။ထုံထုံထိုင်းတိုင်းနဲ့တွေးတွေးဝေးဝေးအမှုရာရှိနေတဲ့လူမျိုးဟာလူမှုဆက်ဆံရေးမှာအောင်မြင်မှုမလွယ်လှဘူး။တကယ်လို့ tyrosine hormone အထွတ်အမြတ်ပြန်ရင်လေအဲ့ဒီလူမှာစိတ်ကနာမငြိမ်မှုတွေဖြစ်မယ်။ဒေါတာကြည့်နေတာကိုလည်းအဲ့ဒီလူမှာတွေ့မယ်။တက္ကူကအစင်မပြေတာလေးနဲ့တွေ့ရင်ထောင်းနဲ့ဒေါတာထွက်တဲ့အကျင့်မျိုး ဖြစ်နေမယ်ပြီးတော့ไทโรซีนโฮโมอထွက်များနေတဲ့လူมาปูบันจ้องจ้าหมู่ริဖြစ်နေတတ်တယ်ဒီအက္ခမာသူ့အပြုအမှုတွေကမငြိမ်မသက်တဲ့အင်ဒိုယိမဲ့တဲ့အမှုယာမျိုးတွေဖြစ်နေတတ်တယ်ជីជីကြောင်းជីအချိမျိုးတွေနဲ့ချီလက်ကလည်းမငြိမ်မသက်ဖြစ်နေတတ်တယ် ငယ်ရွယ်ချိန်မှာအဲ့ဒီ thyroxine ဂလင်းဟာ thyroxine hormone ထုတ်မှုတိတ်ကုနေနေရင်လူ zin မမီပဲပု꽈ကွာဖြစ်နေတတ်တယ်။သူ့ရဲ့အသားအရေကကြမ်းတမ်းမယ်သူ့သဘင်တွေကလည်းကြမ်းတမ်းနေတတ်တယ်။အသိဉာဏ်ကလည်းထုံတိုင်းသွားတတ်တယ်။အသက်ကြီးပိုင်းမှာအဲ့ဒီ thyroxine hormone ထုတ်မှုတိတ်နေရင်တော့လေးလံထိုင်းမှိုင်းပြီးတော့ဘဝမှာအယုံစူးစိုက်နိုင်မှုမရှိတဲ့အဖြစ်မျိုး ရလာနိုင်တယ်အယုံစူးစမ်းနိုင်မှုမရှိတဲ့လူတူရဲ့အငူကျင့်တွေဟာလူမှုဆက်ဆံရေးနယ်ပယ်မှာအ냐တိနှောင်းရှက်ဖြစ်စီမာကတော့တည်ကြပါရယ်အင်ဒိုခရင်ဂလင်းတွေအနေလူရဲ့အောက်နှောက်ရဲ့အောက်ဦးကောင်းရဲ့အလဲလောက်မှာ pituitary glandry ရှိသေးတယ်အဲ့ဒီ pituitary gland တွေຫာလေလူရဲ့အကျင့်စရိုက်တွေကိုအပြုတ်ပြေနိုင်ဆုံး gland တွေဖြစ်တယ်လို့ပညာရှင်တွေကယူဆကြတယ်။ဒါကြောင့်လေဆိုတော့တခြားတခြားသော endocrine gland တွေကိုအဲ့ဒီ pituitary gland တွေမှာရှိတဲ့ hormone တွေကထိန်းချုပ်ထားလို့ပဲတဲ့။ pituitary gland တွေမှာအတွင်းပိုင်းအပြင်ပိုင်းဆိုပြီးအပိုင်းနှစ်ပိုင်းရှိတယ်။အတွင်းပိုင်းက hormone ဟာ လူရက်ခန္ဓာကိုယ်ဖွံ့ဖြိုးမှုအတွေ့ဖန်တီးတယ်ငယ်ရွယ်စဉ်အခါမှာခေါင်းမအောင်များရင်အရွယ်နဲ့မလိုက်အရင်မြင့်နေတာမျိုးအရွယ်မရောက်မီလိင်နဲ့ပတ်သက်ပြီးဖွံ့ဖြိုးခြင်းမျိုးတွေဖြစ်တယ်ပြီးတော့အဲဒီလူငယ်မှာရင်လူတက်တဲ့စိတ်ထားပြီးအနိုင်အထက်ပြူခြင်းနဲ့အလေးအကျင့်စရိုက်တွေဖြစ်လာတတ်တယ်တခြား endocrine gland တွေကလည်း တဏီမဟုတဏီသက်ဆိုင်ရာအကျင့်ဇရိုက်တွေလူမာဖြစ်ပေါ်ဖြန့်ပြကြမှာပဲဒီတော့ဆိုခဲ့တဲ့ endocrine gland တွေဆင်းရကြမှန်မှန်ကန်ကန်အလုပ်လုပ်မှုဒါမှမဟုတ်ခန္ဓာကိုယ်အဖွဲအစည်းရဲ့သက်ဆိုင်ရာအစိပ်ပိုင်းတွေမှန်ကန်စွာအလုပ်လုပ်မှုဟာအကျင့်ဇရိုက်ကောင်းတွေဖွဲ့စည်းဖြစ်ပေါ်ရေးမှာအရေးပါတဲ့အချက်ဖြစ်တယ်တဏီပြောရင်တော့လူမာအကျင့်ဇရိုက်ကောင်းတွေဖွဲ့စည်းဖြစ်ပေါ်ရေးမှာခန္ဓာကိုယ် ကျမ်းမာကြန့်ခိုင်မှုရှိဖို့ဟာလိုအပ်တဲ့အခြေအနေတရားဖြစ်တယ်လို့ဆိုရမယ်သူတည်တည်အချို့ကတော့လူရဲ့ခန္ဓာကိုယ်ကျမ်းမာကြံ့ခိုင်ရေးအကြောင်းကိုသိပ်မပြောတော့ပဲအကျင့်စရိုက်တွေလူမှာဘဲပုံပဲနီးဖွဲ့စည်းဖြစ်ပေါ်လာတဲ့ဆိုတာကိုပဲဦးစားပေးပြီးပြောတတ်ကြတယ်သူတို့အလိုရကအပြုအမူ action တကွဟာအဖန်တလဲလဲဖြစ်ခွင့်ရခြင်းအကြိမ်ကြိမ်ဖြစ်ခွင့်ရခြင်းကြောင့် အဲ S <S <ess> ့ဒ <S ess> ီအပ <ess> ြုမူဟာအကျင့်ဆဲ habit ဖြစ်ဖွဲ့စည်းဖြစ်ပေါ်လာတယ်လို့ယူဆကြတယ်အပြုမူတစ်ခုဟာလူမအကျင့်ကြင်ခါခါအဖန်တလဲလဲထပ်ကာထပ်ကာဖြစ်ပါမြ ாய င်ဖြစ်ခွင့်ရယင်အဲ့ဒီအပြုမူတရားဟာအကျင့်ဆဲအဖြစ်သို့ရရှိသွားတယ်လို့ဆိုလိုတယ်တနည်းပြောရရင်တော့အကျင့်ကြင်ဖြစ်ခွင့်ရမှုစင်မြအရာအပြုမူတရားသည်အကျင့်ဆဲအဖြစ် ခွဲစည်းဖြစ်ပေါ်သွားတယ်လို့ဆိုလိုတာဖြစ်ပါလိမ့်မယ်ဥပမာဆိုပါတော့လူတအူဟာဒူးနှမ်းတဲ့အပြုတ်အမူကိုလုံမိတယ်ဒီလိုလှုပ်တဲ့အချိန်များလာတယ်အချိန်ချင်းလှုပ်ဖြစ်တဲ့တစ်ခါတစ်ခါလှုပ်ခွင်းကားလည်းရနေတယ်ဒီလိုလှုပ်ပါမြားတဲ့အခါမှာတော့ကြာတော့ဒူးနှမ်းနေတဲ့အချင်းသူ့မှာဖြစ်သွားတာမျိုးပေါ့နေရာရကမှာသူဟာဒူးတနန်းနဲ့လှုပ်နေတတ်တာကိုတွေ့ရမယ် နောက်လူတူကတော့သူ့စကားတစ်ခုစကားတစ်ခုအကြောင်းညာတရားကိုပြောတော့မှာဆိုရင်သူ့နှာခေါင်းကိုပွတ်တက်တဲ့အပြုအမူရှိတယ်အကြောင်းညာတစ်ခုကိုပြောဖို့ကြုံတိုင်းဒီလိုနှာခေါင်းကိုပွတ်တက်တဲ့အပြုအမူကိုလှုပ်ဖန်များတဲ့ခါနှာခေါင်းပွတ်တာကိုလှုပ်တဲ့အချိန်မြားလာတဲ့ခါနောက်ကြာလာတဲ့ခါမှာအချိန်ချင်းဖြစ်ပေါ်ဝင်ရခြင်းစီမင်းရစကားပြောစရာကြုံတိုင်းဒီလူမှာနှာခေါင်းပွတ်တာကိုတွေ့ရတယ် နှကောင်းပူတဲကျဉ့်သူ့မှာဖြစ်ပေါ်သွားတာကိုတွေ့ရတယ်နောက်တူကတော့အချိန်မန်မအိယာဝင်းတယ်အချိန်မန်မခိယာထရတယ်အချိန်မန်မဖရာဝုပြုတယ်အဲ့ဒီအပြုအမူတွေကိုလှုပ်ပါမြားတဲ့အတွေ့နောင်မှာအချိန်မန်မအိယာဝင်းအချိန်မန်မအိယာထအချိန်မန်မဖရာဝုပြုတဲ့အကျင့်တွေသူ့မှာဖွဲ့စည်းဖြစ်ပေါ်သွားတယ် ဒီအကျင့်တွေဟာလူတဦး၊မွေးလာကတည်းကပါလာတဲ့ပင်ကိုယ်အကျင့်တွေတော့မဟုတ်ဘူး။လူအပ်ဖြစ်၊မွေးဖွားရောက်ရှိလာပြီးနောက်ပိုင်းမှပြုမူတွင်အကျင့်ဆောင်းတွင်ရလို့ဖွဲ့စည်းဖြစ်ပေါ်လာတဲ့အကျင့်တွေဖြစ်တယ်။ဒါကြောင့်ဂရိတွေးခေါ်ပညာရှင် Aristotle 3432 BC ကလူရဲ့မွေးရပါ วีซ่าနဲ့ဆိုင်တဲ့အပြုအမူတွေကိုပထမ first nature လို့ခေါ်ပြီးတော့ဝေဖွားပြီးနောက်အပြုအမူအဖြစ်များလို့ဖွဲ့စည်းဖြစ်ပေါ်လာတဲ့အကျင့်စရိုက်ကိုတော့ဒုတိယသဘာဝ second nature လို့ခေါ်ခဲ့တယ်လူရဲ့နှလုံးခုံနေတာအစာရင်အလွတ်လုပီးလှုပ်ရှားနေတာ ညတ်တော်ခတ်တာစတဲ့အဖြူမှုတွေဟာအဖြစ်များအပြုတ်များနေပေမဲ့ဒီလိုအဖြစ်များအပြုတ်များတဲ့လှုပ်ရှားမှုမျိုးတွေကိုတော့အကျင့်စရိုက်လိုမခေါ်နိုင်ဘူးပေါ့အကျင့်စရိုက်တကူအသေးချာလူးမဖြစ်ဖွဲ့စည်းဖြစ်ပေါ်သွားပြီဆိုရင်အဲ့ဒီအကျင့်စရိုက်ဟာဘဝแท้ကပါလာတဲ့အမှုအကျင့်လိုပဲเจ้าကြမဆိုင်ရပဲတတတတာဖြည်းဖြည်းလွင်လွင်ဖြစ်ပေါ်နေတတ်တဲ့သဘာဝရှိတယ် စီမံခန့်ခွဲဤနှင့်ပသက်ပြီးကောင်းစွာလိကျင့်ထားသူတို့ဟာယတနာរីအခက်အခဲរីနဲ့ကြုံလာတဲ့အခါမငိမညူလွယ်လွယ်ကူကူပဲဖြေရှင်းနိုင်တဲ့အဆွမ်းရှိတယ်။ယတနာဖြေရှင်းခြင်းအလို့ဟာသူ့ဘဝတည်းမှာပါလာတဲ့အမှုအကျင့်တွေပဲဖြစ်နေတတ်တယ်။ယတနာဖြေရှင်းရတာကူပဲနှစ်သက်မြွေလျော်မှုဖြစ်နေတယ်။သူလိုလိကျင့်မထားဘူးဆိုရင် သူလိုလင်းချင်းမထားခဲ့သူသူအတွက်ကတော့ကြัตနာကလေးတစ်ခုနဲ့ဂျုံရင်ခက်ခဲကလေးတစ်ခုနဲ့ဂျုံရင်တောင်မှညင်းညင်းညူညူနဲ့ပင်ပင်ပန်းပန်းခက်ခဲရင်းကြီးအဖြစ်ဖြစ်ရှိနေရတတ်တယ်အကျင့်စရိုက်ဖွဲ့စည်းဖြစ်ပေါ်လာပုံတွေကိုလေ့လာကြည့်ရင်မကောင်းတဲ့အကျင့်စရိုက်တွေဟာလူမှီလင်းလင်းမြန်မြန်ပဲဖွဲ့စည်းလာတတ်တာကိုတွေ့ရမယ်ပညာရှင်တူကပြောမှုတယ်လူအများစုဟာသူတို့ရတတန်းတစ်ဝက်လောက်ကိုအကျင့်စရိုက်စူရီနဲ့အချိန် ပြုံးလိုက်ကြရဲအကျင့်စိုးတွေနဲ့အသက်တဝက်လောက်အချင်းကုံကြရတယ်တဲ့ဟုတ်မှာပါပဲအကျင့်စရိုက်ဆိုးဆိုတာတွေကလူတွေမှာဖြစ်ပေါ်ဖွဲ့စည်းလွယ်တယ်ကိုယ်လဲအကျိုးမရှိသူတဘောဦးလဲအကျိုးမပြုတဲ့အကျင့်စရိုက်ဆိုးတွေနဲ့လူတွေရဲ့တက်တန်းတဝက်လောက်ဟာအချင်းဤအလဟာတအချင်းဒီကုံသွားတယ်အကျင့်စရိုက်ကောင်းတွေနဲ့နေရတဲ့ဘဝတက်တန်းကတူတူပဲဖြစ်ပါလိမ့်မယ်အကျင့်စရိုက်ဆိုးကလူမှာ ဖြစ်ပေါ်ဖွဲ့စည်းလာဖို့လွယ်တယ်အရက်တော့တာစလိတ်တော့တာမူရင်းစည်းဝါးတွေကိုတုံးဆွဲတာတွေဟာအကျဉ်းအကြီးအတွက်နဲတဲ့အပြုတ်အမူတွေဖြစ်ပေမဲ့ဒီအပြုတ်အမူတွေကနေပြီးဆွဲမြဲသွားတဲ့အကျင့်စရိုက်တွေဖြစ်လင်းလင်းမြန်မြန်ပဲဖွဲ့စည်းသွားနိုင်တယ်မတောက်ရမနေနိုင်မတောက်ရမနေနိုင်တဲ့အကျင့်တွေဖြစ်မကြမ်းကြီးရောက်သွားနိုင်တယ်ဒီလိုအကျင့်မျိုးတွေဟာလူမှဖွဲ့စည်းဖြစ်ပေါ်ဖို့ လို့လှင်းမြန်သလောက်ဒီအကျင့်မျိုးတွေကိုစွန့်လွှတ်ဖျက်တ bỏ ကြတော့အလွန်ခဲရင်းနေတာကိုတွေ့နိုင်တယ်ပြီးတော့အကျင့်ဆဲ၌ဈိုးတွေကိုမိမိမှာဖြစ်ပေါ်ဖွဲ့စည်းစည်းဖို့လွယ်သလောက်အကျင့်ဆဲ၌ကောင်းညီဖွဲ့စည်းဖြစ်ပေါ်ရေးကြတော့အင်မတန်ခက်ခဲနေတာကိုတွေ့ရမြဲမိတ်ဆွေတို့ကသူဟာစကားပြောရင်အဆဲဆိုတာအတိုင်းထော်နေပြောတတ်တဲ့အကျင့်ပါနေခဲကြောင့်အဲ့ဒီအကျင့်ကိုဖျောက်ဖို့ဆယ်နှစ်ကြာကြအောင်ကြိုးစားခဲ့ရပါကြောင်းဝန်ခံပြောကြပြုပါတယ် အကျင့်စရိုက်ဘာကြောင့်ဖြစ်လာတာလဲလို့မိတဲ့အမေးကိုကျင့်လို့အကျင့်စရိုက်ဖြစ်လာတာလို့အချို့ကဖြေကြတယ်။အပြုအမူတရားကိုကျင့်ဖန်များလာရင်စောစောကပြောခဲ့သလိုပါပဲအကျင့်ကျင့်ဖြစ်ခွင့်ရခြင်းစီမင်းရအဲ့ဒီအပြုအမူတရားဟာဆွဲမြဲရဲဘဝတရားလုံးဖြစ်ပေါ်ပါဝင်သွားတဲ့အကျင့်စရိုက်ဖြစ်ဖွဲ့စည်းဖြစ်ပေါ်တွားမှာပါပဲ။ လူတူရဲ့ဘဝတည်းမှာစွဲမြဲတဲ့အကျင့်စရိုက်ကောင်းတွေခံကျဲစွာဖြစ်ပေါ်လိုက်ပါသွားစီဘူးတို့အတွက်ချင့်ဆောင်ရမှာအတိညာကဥဆောင်ဖို့လူเจ้าကိုယ်လည်းပညာရှင်တွေကခေါ်ပြပြေးတတ်ကြပါရဲ့လူရဲ့ကိုယ်နှုတ်စိတ်၃ပါးမှာစိတ်ကအများဆုံးဥဆောင်နေတာကိုတွေ့ရမယ်အဲ့ဒီဥဆောင်နေတဲ့စိတ်မှာကောင်းတဲ့အမှန်တဲ့အတိညာဆင်ချင်းညာနေရှိနေမယ်ဆိုရင် ကိုအဖြူအမှုနှုတ်အဖြူအမှုနေရာအကောင်းအမှန်ပြ့မယ်ပြောမယ်အဲ့ဒီစိတ်မှာမကောင်းမမှန်တာတွေရှိနေရင်တော့မကောင်းတဲ့မမှန်တဲ့အဖြူအပျောတွေဖြစ်မယ်ဒီတော့ကောင်းတဲ့မှန်တဲ့အတိညာဉ်စင်ကြင်ညာယှဥ်ဆောင်မှုနဲ့အကျင့်စရိုက်ကောင်းဇာတိတာကောင်းတွေကိုလက်ချင်းယူနိုင်တယ်အခုပြောတာเนี่ยခက်ဆင်စဉ်တူတဲ့အစိုးမင်းတရားလည်းရှိတယ်ဘယ်လိုလဲဆိုတော့ we saw our thoughts and rate our action we saw our actions and rate our habits we saw our habits and rate our characters we saw our characters and rate our destiny တည်းရဆိုအမိရဲ့အောက်မှာ see all လို့ဖော်ပြထားတာတွေ့ရတယ်ဒီအဆိုအမိနဲ့ဆက်စပ်နေတဲ့အဆိုအမိကိုလည်းဇောက်တုံ့မှာ ကြည့်တယ်အဆိုအမိန်ပညာရှင်ကို Charles Reedy လို့ဖော်ပြထားတယ်ပြီးတော့ဒီအဆိုအမိန်နဲ့ဆင်တူတဲ့အဆိုအမိန်ကို William Jane <itation> 1842 1930ရဲ့စိတ်ပညာစက်ကလော်ဂျီစာအုပ်ရှစ်စာမျက်နှာမှာကော်ပြထားတယ်အဆိုအမိန်အောက်မှာဆွန်မိန်တူကို William Jane လို့ဖော်ပြထားပြန်တယ်ဆွန်မိန်တူကိုွဲပြားနေတာထားလိုက်ပါတော့ ဒီအဆောမင်းရဲ့သဘောကတော့မျိုးစီကောင်ကိုစိုက်ပြလို့ရှိရင်ဖြစ်ထွန်းလာတဲ့တိဏံကောင်ကိုရိတ်သိမ်းရယူနိုင်တယ်လို့ပဲတဲ့အဋိညာံကောင်အတွေးခေါ်ကောင်ကိုစိုက်ပြရင်းနှီးလိုက်ရင်အပြုတ်မူကောင်นี่ဖြစ်လာမယ်အတွေးခေါ်ကောင်အပြီးခေါ်မှန်ရှိမှအပြုတ်မူကောင်လည်းဖြစ်နိုင်တယ်လို့ယူဆရင်ဖြစ်ပါလိမ့်မယ်အတွေးမှားရင်အပြုတ်မှားအပျော်မှားအလုမှားတွေဖြစ်မယ် အတွေညံ့ရင်လည်းအလုံးညံ့အပြုတ်အပျောညက်မယ်လို့ယူဆနိုင်ပါလိမ့်မယ်။အပြုတ်မူကောင်းတွေကိုယင်းဤစိုက်ပျိုးခြင်းအားဖြင့်အပြုတ်မူကောင်းတွေကိုအမြဲပြုတ်မူလေးရှင်းအောင်စ조사ခြင်းဖြင့်အကျင့်စရိုက်ကောင်းတွေကိုဖွယ်စည်းဖြစ်ပေါ်လာတဲ့အကျိုးရလဒ်ကိုရမယ်။အကျင့်စရိုက်ကောင်းတွေကိုယင်းဤစိုက်ပျိုးမှ ကြည်ဇရားကောင်တွေကိုစူးစားပြီးကျင့်ဆောင်အာထုံမှဇာရိတ္တကောင်ကိုကျင့်နေရာကောင်ဖြစ်ထုံချင်းဆိုတဲ့အတိအပွင့်တွေကိုရမယ်ကိုကျင့်နေရာကောင်သူဇာရိတ္တကောင်သူဟာတကယ်လူဖြစ်ကြုံတဲ့သူကံကောင်းတဲ့သူလူ့ဘဝမှာမုံမြတ်တဲ့အဆင့်ကိုရောက်သွားသူဖြစ်နိုင်တယ်စသည်ဖြင့်အဲ့ဒီအစိုးမင်းကိုခန်းစားနားလည်ကြည့်နိုင်ပါတယ် American နိုင်ငံသမိုင်းမှာအင်မတန်ကြော်ကြားတဲ့နိုင်ငံရေးသမားကြီး เบนจามินแฟรงคลิน1896ခု1990ရဲ့ကိုရီးယားအထုပတိမှာသူလိုလားတဲ့အရေးချင်းတွေကိုစီရင်ပြုတာပြီးတော့အဲ့ဒီအရေးချင်းတွေကိုရအောင်ဘယ်လိုလစ်ကျင့်နေဆိုတာကိုလည်းဖော်ပြထားတာရှိတယ်သူစီရင်ပြုထားတဲ့အရေးချင်းတွေထားမှာစားတဲ့တောက်တဲ့ခံမှာ အလုံးအကျုံမဖြစ်စီပဲမြများတတာစာတောက်တာတဲ့အကြီးချင်းလူတွေနဲ့ပြောဆိုဆက်ဆံရမှာအကျိုးမရှိတဲ့အကောင့်မျိုးတွေကိုမပြောပဲရှောင်ကျင်နိုင်တဲ့အကြီးချင်းပစ္စည်းအသုံးဆောင်တွေကိုသူ့နေရာနဲ့သူစနစ်တကျထားတတ်တဲ့ဘာပဲလိုလိုစနစ်တကျလုပ်တဲ့အကြီးအသေးလှုပ်တင်လှုပ်ထိုက်ဓာကိုလှုပ်လို့ဆုံပြတ်တတ်တဲ့ဆုံပြတ်ပြီးရင်တကက်လက်တွေလှုပ်တတ်တဲ့အကြီးချင်းယောသားစွာနဲ့လူတွေကိုဆက်ဆံတတ်တဲ့အကြီးချင်း အသေးအဖွဲကိစ္စကလေးတွေကိစ္စကလေးတွေလောင်းနေစိတ်လှုပ်ရှားမှုမဖြစ်တာပဲအေးဆေးတည်ငြိမ်စွာစိတ်ကိုထားနိုင်တဲ့အခြေချင်းမိမိကိုမိမိနှံ့ချတတ်တဲ့အခြေချင်းစားတဲ့အခြေချင်းတွေပါရာကိုတွေ့ရတယ်။အပြုံမူတရားကဖြူလုတ်ကျင်းဆောင်ပံများလာတဲ့အခါမှာပြောခဲ့တဲ့အချင်းချင်းဖြစ်ခွင့်ရခြင်းစည်းမြင့်ရာ အချင်းစိယအဖြစ်ဖွယ်စည်းဖြစ်ပေါ်သွားမှာပါပဲဒီလိုဖြစ်ပေါ်လာတဲ့အချင်းစိယတွေဟာကုဘဝထဲကပါလာတဲ့အချင်းစိယဖြစ်နေဘဝတစ်ချို့လုံးလိုက်ပါလာမှာပါပဲလူတူလူလောကမှာအောင်မြင်တိုးတက်မှုတွေနဲ့အတူနှစ်လူမျက်နှိုးပွဲကောင်းသူအဖြစ်ဘဝမှာနေထိုင်ဖို့ဆိုတာအချင်းစိယကောင်းတွေဇာရိုက်တာကောင်းတွေဘဝမှာဗဒနာအားဖြင့်မြှင့်တင်ပါလိမ့်မယ် ကဗာကျူကဗာတာလူအဖွဲ့အစည်းကြီးငင်းကြမ်းစွာနဲ့ဤထိုင်းကြီးဟာလဲလူသားတွေရဲ့အချင်းစေးရိုက်ကောင်းမှုစရိဋ္တကောင်းကိုတင်တရားကောင်းတွေရှိမှုအပေါ်မှာမူတည်ပါလိမ့်မယ်အမှတ်ချက်ထပ်ဖော်ပြပါစကားတို့သည်တလာတချိန်ส่งတွဲอยู่စကားဝိုင်းဖွဲ့ညာนายမိတ်ဆွေတို့ဤလူငယ်များနှင့်စရိဋ္တပြို့ထောင်ဤကောင်းစဉ်ဖြင့်ဆွေးနွေးသည်ကို မတန်တင်ထားခြင်းဖြစ်ပါသည်တရပာမဂ္ဂဇင်းအတွဲ21အမှတ်13နိုဝင်ဘာ2010